မင်္ဂလာပါကျွန်တော်ကိုဟိန်းစီက sharing မစခင်မှာကျွန်တော်နည်းနည်းလေးပြောချင်လို့မင်္ဂလာပါအဲ့တော့ကျွန်တော်တို့အခုကတော့ title ကဟောပေါ့နော် topic ကတော့ကိုဟိန်းစီကနေပြီးတော့စင်ကာမှာသူကျောင်းတက်ထားတာပေါ့နော်ကျောင်းတက်ထားတဲ့အတွေ့အကြုံလေးခုကတော့သူကျောင်းလဲပြီးသွားပြီ graduation ယူပြီးသွားပြီပေါ့နော်ဘယ်ယူပြီးသွားပြီအဲ့တော့သူစင်ကာမှာကျောင်းတက်တဲ့ student life နဲ့ပတ်သက်ပြီးတော့လေဟိုသူမျှဝေမဲ့ slide လေးရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီပေါ့နော်question and answer ကိုကြိုက်တဲ့လူမေးလို့ရပါတယ်အခုကတော့ကျွန်တော်ကဒီစင်ကာအကြောင်းတက်မယ်ဆိုရင်အခုလောလောဆယ်တော့ကျွန်တော်ကဒီကြောင်းနဲ့လောလောဆယ်တော့ကျွန်တော် focus ယူထားတယ်ပေါ့နော်တခြားကြောင်းတွေလည်းကျွန်တော်နောက်ပိုင်းမှာမိတ်ဆက်ပေးလို့ရှိပါတယ်လောလောဆယ်တော့ဒီ Nexus post လေးရယ်နောက်ပြီးတော့အဲ့ဒီထဲမှာကျွန်တော်တို့ကြောင်းတက်မယ်ဆိုလို့ရှိရင်ဘာတွေလိုအပ်မလဲဆိုတဲ့ဟာမျိုးလေးတွေပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော် share ပေးပါမယ်ဒီ link လေးကိုလည်းကျွန်တော် share ပေးထားပါမယ်နော်အဲ့တော့အဲ့ဒီမှာဝင်ကြည့်လို့ရတယ်ကျွန်တော်တို့ကြောင်းတက်ချင်တဲ့သူတွေ10တန်းအောင်နဲ့10တန်းအောင်လက်မှတ်ရှိရုံနဲ့ပေါ့နော်တခြားလိုအပ်ချက်တွေတော့ရှိရဲလိုအပ်ချက်တွေကျွန်တော်ဒီထဲမှာအသေးစိတ်တင်ထားရရှိပါတယ်နော်ကြောင်းနဲ့ပတ်သက်တဲ့အချက်လက်တွေဆိုတော့အဲ့ဒါတွေတော့ကျွန်တော်တို့အသေးစိတ်မပြောတော့ပါဘူးအဲ့မှာပါမယ်သိရမယ့်အချက်လေးတွေကိုကျွန်တော်သက် share ပေးပါမယ်ကျောင်းနဲ့ပတ်သက်တဲ့ question တွေလည်းပြင်ပေးလို့ရပါတယ်အခုလောလောဆယ်ကတော့ကိုရင်းစရာကပဲဒီကသူ sharing လုပ်မှာပါအဲ့ဒါ share ပြီးသွားတဲ့အခါမှာ question လေးတွေမှတ်ထားလို့ရပါတယ်ပြောနေရင်လည်းမေးချင်တယ်ဆိုလို့ရှိရင်လည်းဟောပေါ့ဒီကျွန်တော်တို့ Zoom မှာဟောပေါ့ reaction မှာဟောလေsorry ဟိုပါပေါ့ reaction မှာမဟုတ် raise hand ဆိုတာလေးရှိပါတယ် raise hand ဆိုတာလေးနဲ့မေးလို့လည်းရတယ်နောက်ဒီ Zoom မှာပဲ Q&A ဆိုတာလေးရှိတယ်ဆိုတော့အဲ့မှာလည်း question answer မေးလို့ရတယ်private နဲ့မေးချင်တယ်ဆိုလည်း chat box မှာ private နဲ့မေးလို့ရပါတယ်ကျွန်တော်မေးခွန်းရွတ်ပေးပါနော်ဘယ်သူမေးလဲမသိစေချင်ဘူးဆိုလို့ရှိရင်နော်ဆိုတော့အဲ့ဒါလေးအရင်ကျွန်တော်ဖွင့်ပြောတာပါအချိန်လေးနည်းနည်းဟိုဖြစ်နေပြီဆိုတော့ကိုဟိန်းစေကကိုပဲကျွန်တော်လှည့်ပေးလိုက်ပါနော်